ပြင်းနေမှာအလူလုပ်ပြီးမယ်900ရန်1000နန်းပဲရွှေမုံငွေမိုးကျဲလို့လူပြောများနေတဲ့ဝမ်မောင်ရွှေပရိသတ်များအလုံးပဲမင်္ဂလာပါရှင်ဒီရက်ပိုင်းမှာအင်တာနက်လူမှုကွန်ရက်စာမျက်နှာတွေပေါ်မှာရောပြောမဆုံးဖြစ်နေကြတဲ့အကြောင်းအရာတစ်ခုရှိနေပါတယ်အရာကတော့မြန်မာတို့ရဲ့နေထိုးနေမြဖြစ်တဲ့သတင်းကြော်လာပြင်းတွေကအလူပွဲတစ်ခုအကြောင်းပါပဲဒီအလူပွဲရဲ့အလူရှင်ကတော့တခြားသူမဟုတ်ပါဘူးအားလုံးရဲ့အချက်တော့နိုင်ငံကျော်မင်းသမီးတယောက်ဖြစ်သလိုဘီလီယံနာတတိကရောကြီးတအုပ်လေးဖြစ်တဲ့ဝမ်မောင်ရွှေတို့ဇနီးမောင်နှံပဲဖြစ်ပါတယ်ဒီအလူကဝေဖန်တန်တွေနဲ့ပို့ပြီးတော့ကြော်ကြားသွားခဲ့တာပါပဲအကြောင်းကတော့သူတို့ရဲ့ရွှေမုံငွေမုံအစည်းအဝေးမှာကျဲချခဲ့တဲ့ပတ်စံတွေက900ကျပ်တန်နဲ့1000ကျပ်တန်တွေပဲဖြစ်နေခဲ့လို့ပါပဲပရိသတ်ကြီးတို့သိကြတဲ့အတိုင်းသတင်းကြော်လာပြင်းနေဆိုတာမြန်မာဗုဒ္ဓဘာသာဝင်တွေအတွက်အင်မတန်မှထူးမြတ်တဲ့နေ့တစ်နေ့ပါဖခင်အကြောင်းကံတွေမှာစင်မီတွေထူးညင့်ပူဇော်ရင်ကိုယ်တော်ကောင်းမှုတွေပြုလုပ်ကြတဲ့ရင့်မြတ်တဲ့အချိန်ခါသမယဖြစ်ပါတယ်ဒီလိုနေထူးနေညံ့နေမှာပဲမြန်မာနိုင်ငံရဲ့အောင်မြင်ဆုံးမင်းသမီးတစ်လက်ဖြစ်တဲ့ဝမ်မောင်ရွှေကရန်ကုန်မြို့ကဂျပန်ဖျားမှာအလှူဒန်းတွေလာရောက်ပြုလုပ်ခဲ့ပါတယ်ဒီသတင်းကိုကြားတဲ့အခါမှာပရိသတ်တွေရောအလှူခံမှုမျှော်လင့်နေတဲ့ပြည်သူတွေပါဝမ်းသာအားရနဲ့ဂျပန်ဖျားကိုတွားရောက်ခဲ့ကြပါတယ်။ဘာကြောင့်လဲဆိုတော့မင်းသမီးဝမ်မောင်ရွှေဆိုတာအနုပညာလောကမှာရောပုဂ္ဂလိကဘဝမှာပါအားလုံးကအားကြရတဲ့ကံအကောင်းဆုံးမိန်းကလေးလို့သတ်မှတ်ထားကြသူပါ။နတ်သမီးလေးတစ်ပါးလို့ချော်မောလာပါတဲ့ရုပ်ရည်တယောက်ဆောင်ကောင်းမှုတွေကြောင့်အကယ်ဒမီစုများစွာကိုသိမ့်ပိုက်ထားနိုင်မှုနောက်ဆုံးမှာတော့မိန်းကလေးတိုင်းရဲ့အိမ်မက်ဖြစ်တဲ့မြန်မာနိုင်ငံရဲ့ထိပ်တန်းခရိုနီတထေးကြီးတအုပ်ဖြစ်သူကိုနိုင်ဖြိုးကျော်နဲ့လက်ထပ်ပြီးဘီလီယံနာတထေးကတော်ကြီးဘဝကိုရောက်ရှိသွားခဲ့တာတွေကြောင့်သူ့ရဲ့ဘဝဟာပြည့်စုံလွန်နေလို့အားလုံးကသတ်မှတ်ထားကြပါတယ်ဒီလိုမျိုးအနေနဲ့လားရွှေနေမြလို့တင်စားရလောက်တဲ့ဘီလီယံနာတထေးဆောင်တွေကအလိုဒါနပြုမယ်ဆိုတော့လာရောက်ကြတဲ့ပြည်သူတွေရဲ့မျှော်လင့်ချက်ကလည်းအတော်လေးကိုကြီးမားခဲ့ပါတယ်အလိုပွဲကတာမန်အလိုမျိုးမဟုတ်ပဲအလွန်ခန္ဓာကြီးကျယ်လိမ့်မယ်အထူးသဖြင့်အလိုပွဲတွေရဲ့အဓိကဆွဲဆောင်မှုတစ်ခုဖြစ်တဲ့ရွှေမုံငွေမိုးကျဲတဲ့အစီအစဉ်မှာဆိုရင်တကယ်ကိုထိရောက်တဲ့ငွေကြေးပမာဏတွေနဲ့လှူဒန်းကြလိမ့်မယ်လို့အားလုံးကယုံကြည်ထားခဲ့ကြတာပါတချို့ဆိုရင်နေ့လည်နေခင်းနေကွက်ကွက်ပြက်ပြက်ပူနေတာတော့မမို့ပဲနိုင်ပေါင်းများစွာတန်းစီပြီးစိတ်ရှိလက်ရှိနဲ့စောင်းဆိုင်ခဲ့ကြပါတယ်ဒါပေမဲ့တကယ်လက်တွေမှာတော့အားလုံးရဲ့မျောလင်းချက်တွေကအရာမထင်ခဲ့ပါဘူးမမောင်ရွှေတို့ဇနီးမောင်နှံကငွေဆက်ကိုအထားလိုက်ကင်ပြီးကျဲချလူရန်ခဲ့တာမှန်ပေမဲ့အဲဒီငွေဆက်ကိုတွေဟာအများထင်တယ်လို့1000နန်း9000နန်းတွေမဟုတ်ပဲ900ရန်နဲ့1000နန်းတွေပဲဖြစ်နေခဲ့တာဖြစ်ပါတယ်ဒီမြင်ကွင်းကိုမြင်လိုက်ရတဲ့အချိန်မှာတော့အကြာကြီးတန်းစီဆောင်ခဲ့ရသူတွေဟာတကယ်ကိုစိတ်ပြက်လက်ပြက်ဖြစ်သွားခဲ့ကြရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးလူမှုကွန်ရက်ပေါ်မှာဝေဖန်တန်းတွေထွက်လာခဲ့ပါတယ်ဝေဖန်သူတွေကခရိုနီတထေးကြီးလက်များဖြစ်ပြီးတော့မှမရှိစင်ရသားပြည်သူတွေကိုဒီလောက်ပဲတရားထပ်တန်ရလားဆိုပြီးမေကွန်ထုတ်ခဲ့ကြပါတယ်ကိုရိုင်းကစီးပွားရေးလုပ်ငန်းတွေအများကြီးပိုင်ဆိုင်ထားတဲ့ဘီလီယံနာတွေဖြစ်ပြီးလူတွေကိုနေပူထဲမှာတန်းစီဆောင်ခိုင်းပြီးမှခလေးတယောက်မဖို့အောင်မရတဲ့ငွေပမာဏလောက်ပဲလှူရန်တာကတော့မဖြစ်သင့်ဘူးလို့ဆိုကြပါတယ်ကဲပရိသတ်ကြီးတို့ရောဒီအဖြစ်ပြက်လေးကိုကြည့်ပြီးတော့ပရိသတ်တို့ရဲ့စိတ်ထဲမှာဘယ်လိုခံစားရပါသလဲအလူဆိုတာကပမာဏနေသည်များသည့်ထက်စေတနာကအထီးကလို့ယူဆပါသလားဒါမှမဟုတ်လူသိရှင်ကြားအလူလုပ်တဲ့အခါအထူးသဖြင့်ကိုကပြည့်စုံချမ်းသာတဲ့သူတစ်ယောက်ဖြစ်နေတဲ့အခါမှာတော့အများမြင်မှာတော့တင့်တော်တဲ့ပမာဏတစ်ခုကိုလှူရန်တင်တယ်လို့ထင်မြင်ယူဆမိပါသလားဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်ကြီးအနေနဲ့မမောင်ရွှေတို့ဇနီးမောင်နှံရဲ့အလုပ်ရနဲ့ပတ်သက်လို့ဘယ်လိုထင်မြင်မိလဲဆိုတာကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာပြောသွားခဲ့ကြပါအောင်ရှင်